ြောရင်တော့ဗျာဘာပဲဖြစ်ဖြစ်ကျွန်တော်တို့ဥစားညီကိုတွေပဲအဲ့ဒါအထူးသဖြင့်တော်လိုင်းရင်းပါဘောနော်ဒီလိုမျိုးပြက်ပြက်သားသားရှစ်ကောင်စီကိုလောက်ရတဲ့ကိုရိုက်ချိုးနိုင်တဲ့အနေထားဒီအချိန်တိုတွင်းနဲ့လုံနိုင်တယ်ဆိုတာတော်တော်အမှန်ခံမဲ့လေအဲ့ဒါကျွန်တော်တို့ဂုဏ်ယူရမှာပဲဒါပဲဘာထလာတယ်လဲဆိုတော့လောက်ရတိုင်းလောက်ရတိုင်းမှာကျွန်တော်တို့အထူးသဖြင့်လူတို့ကိုပဲရန်ညှိုးထားပြီးတော့နေရာတိုင်းမှာပုံကျဲတပ်ဖြတ်မိရှို့အဲ့ဒါတွေကလုံနေတယ်ကျွန်တော်တို့ကရင်ဒေသတစ်ခုထဲမှာအကူက IDP ပြင်းလောနေတာတသန်းကျော်သွားပြီလေဒါကကျွန်တော်တို့မတ်လကောပဲဖြစ်ဖြစ်ကျွန်တော်တို့နောက်ဆုတ်လို့မရဘူးဖြစ်သွားဖို့ပဲရှိတော့တယ်ဒါပေမဲ့ကို့အထဲမှာတော့ကို့ပြဿနာနဲ့ကို့ကတော့ရှိနေတာပဲဆိုတော့ကို့တိတယ်မအတိဆုံးမှလေဘာမှတော့ထုတ်ပြန်ချက်ချပြောစရာမရှိဘူးကျွန်တော်တို့အားရတယ်ဒါပေမဲ့အားရတဲ့အပေါ်မှာကျွန်တော်တို့အပေါ်မှာဒီမြေလှန်စနစ်တဲ့အကောင်လုံးမပြတ်ပြည့်စည်အောင်လုပ်တဲ့နေရာကိုတော့ကျွန်တော်တို့လက်လျှော့လို့မရဘူးကျွန်တော်တို့လက်ချင်းတွဲပြီးတော့ဖြစ်နိုင်တဲ့ပြပေါ့နော်ကျွန်တော်တို့ရှစ်တက်ဖို့ပဲလိုတော့တယ်ကျွန်တော်အဲ့ဒါပဲပြောချင်တယ်အားပေးစကားကတော့ထုတ်ပြန်ချက်ချတော့ပြောစရာတော့မရှိဘူးဒါပေမဲ့ကျွန်တော်တို့ယုံကြည်ပြီးသားပါကျွန်တော်တို့လူထုတွေကတော့ဘလောက်အခက်ခဲပဲရှိတာပါစေဒီလိုစစ်အာဏာရှင်မျိုးတော့ပဲမျိုးဆက်မှလက်မခံနိုင်ဘူးဆိုတော့ကျွန်တော်တိကျပြောရပြန်နော်အားတကယ်အားရစရာကောင်းပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကလည်းဟိုဘာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီထက်ပို့ပြီးတော့ကောင်းနိုင်တယ်ဆိုတော့ပို့ပြီးတော့ထက်တမြဖြစ်လာအောင်မယ်ဆိုတော့ကျွန်တော်တို့ပို့ပြီးတော့ဝမ်းသာလေပြောဝမ်းသာပါတယ်ဘာဖြစ်လဲဆိုတော့တနေ့ကျရင်ကျွန်တော်တို့လက်တွဲပြီးတော့အခုလောလောဆယ်ကတော့အခက်ခဲကြက်တဲ့ပေါင်းဆိုတာရှိနေတဲ့ခါကျတော့ကျွန်တော်တို့နိနိကလောက်နိုင်တဲ့အနေထားတစ်ခုမရောက်သေးသည့်အချိန်ကျွန်တော်တို့ယုံကြည်တာတော့ဘာဖြစ်ဖြစ်ကျွန်တော်တို့လက်ချင်းချိတ်ပြီးတော့ဒီစစ်အာဏာရှင်စနစ်ကိုအပြည့်အဝချုပ်နှိမ်အောင်လုပ်နိုင်မယ်ဆိုတော့ကျွန်တော်လုံးဝယုံကြည်တယ်